မင်္ဂလာပါခင်ဗျာ ARD ကပတ်စဉ်တင်ဆက်နေတဲ့ editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုဘယ်လိုအရေးယူမလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုစောမင်္ဂလာပါမင်္ဂလာပါကိုကျော်ပါဒီစစ်ကောင်စီရဲ့ထိတ်တန်းခေါင်းဆောင်တူဦးလည်းဖြစ်လားအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့လက်ဆွဲလူယုံတူဦးဖြစ်တဲ့လားဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကိုဒီအဂရိလိုက်စားမှုဆွဆွဲချက်တွေနဲ့ဒီစစ်ဆေးနေပြီဆိုတဲ့သတင်းတွေကတော့ထွက်လာပြီပေါ့လေဆိုတော့ဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးစဆွေးနွေးပြအောင်ဘာတွေဖြစ်လာနိုင်တယ်လဲပေါ့ဒါနဲ့ပတ်သက်ပြီးတော့စပြီးတော့မဆွေးနွေးခင်မှာကိုကျော်ကဘာတွေတောက်နေလဲပေါ့နော်သိချင်လို့ကိုကျော်ကအခုအရင်လိုပဲဘီယာတောက်ဖြစ်တယ်တောက်ဖြစ်ပါတယ်လောလောဆယ်ကတော့ coffee ပေါ့လေညာကုန်မှာတော့မြန်မာဘီယာမယောင်းမနေရတနက်နဲ့ပြပြီးတော့အခုချင်းချောင်းနေရှိရဆိုတော့အဲ့တော့မတောက်ရင်ပြစ်မယ်မတောက်ရင်ဖမ်းမယ်ပေါ့နော်ပြန်တော့ဘီယာ marketing ဆင်းနေတာတော့ကမ္ဘာမှာကျွန်တော်တို့နိုင်ငံတကာမှာတော့မကြားဘူးတဲ့ဒါ marketing မဟာဗျူဟာတွေပေါ့နော်ပြည်သူလူထုရဲ့ဒီ boycott လုပ်တဲ့တပိတ်မှောက်မှုကအရန်ထိရောက်တယ်ဆိုတာကိုပြနေတာပေါ့ငါတို့ထုတ်တဲ့ဘီယာကိုမတောက်ရင်မင်းတို့ပြစ်မယ်ဆိုတော့မတောက်မနေရဖမ်းမယ်မယောင်းမနေရမတောက်မနေရဟလားဆိုတော့ဒီလောက်ထိလှုပ်လာတယ်ဆိုတော့ပြည်သူလူထုရဲ့စစ်ကောင်စီပေါ်မှာဒါပေမဲ့ဒီနေ့ဒီတပတ်ဒီသတင်းကတော့အဲ့ဘီယာသတင်းနဲ့ကြော်သွားတဲ့သတင်းကတော့အဲ့ဗိုလ်ချုပ်ကြီးဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းရဲ့သတင်းပေါ့နော်အဲ့တော့ခုနကိုကျော်ကမေးသွားသလိုပဲသူကဘာတူလဲသူဘာကြောင့်ဖမ်းခံတယ်လဲဆိုတဲ့ကိစ္စတွေပေါ့အဲ့ဒါတွေကိုကျွန်တော်တို့အခုဒီနေ့ဆွေးနွေးတဲ့အခါမှာနံပါတ်1ကတော့သူအမှုကိုစတင်စစ်ဆေးနေပြီဆိုတော့ကျွန်တော်တို့သိရတယ်သူကစစ်တပ်မှာဆိုရင်နံပါတ်4နေရာမှာရှိတယ်ဒါအပြင်အရေးကြီးဆုံးမြန်မာနိုင်ငံရဲ့ဒီကုန်သွယ်ရေးမှာပို့ပြီးအရေးကြီးဆုံးဖြစ်တဲ့ MIC မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မတီဥက္ကဋ္ဌလည်းဖြစ်တယ်ပြီးတော့ကုန်သွယ်မှုနဲ့ကုန်စည်စီးဆင်းကော်မတီဥက္ကဋ္ဌလည်းဖြစ်တယ်နောက်ဆုံးတစ်ခုကတော့ FESC လို့ခေါ်တဲ့နိုင်ငံခြားငွေကြီးကြပ်ရေးကော်မတီရဲ့ဥက္ကဋ္ဌလည်းဖြစ်တယ်ဆိုတော့အဲ့ဒီနေရာ3နေရာလုံးမှာဥက္ကဋ္ဌယူရတယ်ပြီးတော့စစ်တပ်မှာလည်းနံပါတ်4နေရာမှာသူကအဲ့တော့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကအဲ့ဒါဗိုလ်ချုပ်ကြီးမင်းအောင်လည်းလူယုံလည်းဖြစ်တယ်ယာရုတွေအများယူထားတဲ့သူလည်းဖြစ်တယ်ဒါကြောင့်လည်းခရိုနီတွေကြားထဲမှာသူ့စူပါဗိုလ်ချုပ်လို့ခေါ်တာရှိတယ်sky လို့လည်းနံပါတ်1နဲ့ခေါ်ကြတာမျိုးရှိတယ်လို့ကျွန်တော်တို့သိထားတာပေါ့နော်အခုသူ့ဆွဆွဲချက်တွေကတော့ဝုဒ္ဓမလောဘသားတွေစီကနေဒေါ်လာလက်ဆောင်ယူတယ်ဆိုတဲ့ဆွဆွဲချက်တွေပေါ့နော်ဒီဆွဆွဲချက်တွေနဲ့သူ့ကိုရေးယူတယ်လို့ကျွန်တော်တို့နားလည်ထားဒါပေမဲ့အခုတည်း detail အသေးစိတ်အတိအကျသတင်းကိုအခုတည်းမြန်မာစစ်ကောင်စီထုတ်ပြန်ခြင်းလည်းမရှိသေးဘူးသတင်းမှန်ပြန်ကြားရေးကော်မတီကထုတ်ပြန်ခြင်းမရှိသေးတာကိုကျွန်တော်တွေ့ရဒါတော့ကျွန်တော်တို့ပြည်သူတွေအားလုံးကစောင့်မျှော်နေတယ်ပေါ့နော်သတင်းမှန်ကိုစောင့်နေကြတယ်သတင်းမှန်တွေကိုစောင့်နေတယ်အဲ့တော့မထုတ်နိုင်အဲ့တော့မြန်မာနိုင်ငံမှာလည်းယူနီဖောင်းဝတ်ထားတဲ့ဗိုလ်ချုပ်တွေကြားထဲမှာလက်ဆောင်ယူတဲ့လက်ဆောင်ပေးတဲ့ယဉ်ကျေးမှုကလည်းကန်ဆာတစ်ခုလိုပဲအမြင့်တွယ်နေကြတာကြာပြီပေါ့နော်ဆိုတော့အဲ့ဒီမှာဒေါ်လာပေးရတာလည်းရှိတယ်ကျွန်တော်ပြီးခဲ့တဲ့ဘက်ကပြောခဲ့တဲ့2ပုံးတို့2ပလင်းတို့တချို့ကတော့ဝင်ပြီးတော့ရေးတာ2ပုံးမဟုတ်2ပလင်းပေါ့နော်2ပလင်းလည်းယူတယ်2ပုံးလည်းယူတယ်2ပုံးဆိုရင်2သိန်းပေါ့ဒေါ်လာအဲ့လိုမျိုးတွေသူတို့ယူကြဒါအပြင်အဲ့ဒါတွေနဲ့ညီမျှတဲ့နိုင်လဲတန်ဖိုးကြီးတဲ့အဖိုးကြီးနိုင်တွေလည်းပေးလို့ရတယ်ပေါ့နော်ဆိုတော့ဒါကတော့ကိုကျော်ခါတို့အရင်တော့လိုက်ခိုက်ပြီးတဲ့အမှုတွေရှိမှတင်တယ်ဝင်ကြီးချုပ်ဖြိုးမင်းသိန်းကိစ္စဆိုတော့သူလည်းနိုင်နဲ့ပဲနိုင်အမှုပေါ့နော်ဆိုတော့ခုလည်းနိုင်ကိစ္စလည်းပါတယ်လို့ကျွန်တော်ကြားတယ်ဒါပေမဲ့အဓိကတော့ဒီဒေါ်လာဈေးကိစ္စရဲ့စီဈေးတွေနဲ့ပတ်သက်တဲ့ဟာမှာလက်စားမှုတွေပေါ်သွားတယ်ဆိုတဲ့ဟာပေါ့ဒါပေမဲ့ခုနကျွန်တော်ပြောသလိုပဲအသေးစိတ်အချက်လက်တွေအခုလေးထုတ်ပြန်ခြင်းမရှိသေးတာတော့ကျွန်တော်တို့တွေ့ရတယ်အခုသူကျဗိုလ်ချုပ်ကြီးမိုးမြင့်ထွန်းရဲ့အမှုမှာဆိုရင်တော့ကျွန်တော်ထင်တာကတော့အခုစဖမ်းနေတဲ့အရာရှိတွေကျွန်တော်တော်တော်များများစတွေ့ရတယ်ဗိုလ်ချုပ်ဂျန်အောင်စိုးတို့ခစီဝကူတန်းကဒူဝင်ကြီးဦးညွန့်အောင်တို့စဖမ်းတာပေါ့နော်ဒီတဲ့များတဲ့ဘေးနာအမှုတွေပေါ်လာနိုင်တာပေါ့နော်ဆိုပေါ်လာနိုင်တယ်ပြီးတော့ဖမ်းဆီးတဲ့သူတွေလည်းပိုများလာနိုင်တယ်လို့တော့ကျွန်တော်တို့သုံးသပ်လို့ရတာပေါ့စစ်ကောင်စီတက်ပြီးနောက်ပိုင်းမှာဟာလားဒီထိပ်ပိုင်းအရာရှိကြီးတူကိုစတင်ပြီးရေးယူဆောင်ရွက်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ထူးခြားဖြစ်စဉ်ပေါ့ထူးခြားဖြစ်စဉ်လို့ပြောလို့ရပါတယ်အဂရိလိုက်စားမှုနဲ့အခုဆွဆွဲချက်တွေနဲ့စစ်ဆေးခံနေရတဲ့ဒီဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းရဲ့ဒီစီးပွားရေးယာရုတာဝန်တွေကိုဒီစစ်ကောင်စီရဲ့ဒုတိယဝန်ကြီးချုပ်လည်းဖြစ်တယ်နေပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးလည်းဖြစ်တယ်ဗိုလ်ချုပ်ကြီးမြထွန်းဦးကနေပြီးတော့လွှဲပြောင်းတာဝန်ယူလိုက်တယ်
ဆိုတဲ့သတင်းတွေလည်းတခါတည်းထွက်လာတယ်တွေ့ရတယ်ဆိုတော့ဒါဘာသဘောကိုစောင့်တယ်လဲပေါ့ဒါနဲ့ပတ်သက်ပြီးလဲဆွေးနွေးပါဦးဗိုလ်ချုပ်ကြီးမြတ်ထွန်းကတော့ကျွန်တော်တို့နားလည်ထားတာတော့ရန်ကုန်ကအာဏာရှင်ဟောင်းဗိုလ်ချုပ်မူကြီးတန်းရွှေရဲ့လူအရင်းလို့ကျွန်တော်တို့နားလည်ထားတယ်မကြာသေးခင်ကာလအထိသူကကာကွယ်ဝန်ကြီးတာဝန်ကိုထမ်းဆောင်ခဲ့တာဖြစ်တယ်ပြီးတော့မှသာပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနကိုပြောင်းနေပေါ့နော်ဒါကိုလည်းအများစုကမြင်တာကဒါသူ့ကိုဘေးကိုဖယ်ထုတ်တယ်ဆိုတာမျိုးတွေတုံ့တက်မှုတွေရှိခဲ့တာပေါ့နော်ဒါပေမဲ့သူပြန်ကြည့်မယ်ဆိုရင်ဗိုလ်ချုပ်မူကြီးဟောင်းတန်းရွှေရဲ့လူအရင်းဖြစ်တဲ့အပြင်သူကကြီးတဲ့ရေတဲ့လေတဲ့ရဲ့ညှိနှိုင်းကုတ်ကဲမှုတောင်းဝန်နဲ့ယူခဲ့မှုတွေအရင်တော့ဆိုရင်ပြီးထောင်လိုင်းမှုတောင်းဝန်ကိုလည်းခဏထမ်းဆောင်ခဲ့မှုတာရှိတယ်ဆိုတော့နောက်ဆုံးရာထူးကတော့ကာကွယ်ရေးဝန်ကြီးပေါ့နော်အဲ့နောက်ပိုင်းမှာသူဖယ်ထုတ်တယ်လို့ကျွန်တော်တို့ကြားရတာပေါ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းဖြုတ်ပြီးနောက်ပိုင်းမှာအခုဗိုလ်ချုပ်ကြီးမြတ်ထွန်းက MIC မှာရော FESC မှာရောပြီးတော့ကုန်သွယ်မှုနဲ့ကုန်စည်စီးဆင်းမှုကော်မတီနေရာမှာရောသူဥက္ကဋ္ဌနေရာတွေကိုကျွန်တော်တို့ပေးခဲ့တာကိုတွေ့ရတယ်ဆိုတော့ဒါအားလုံးအတွက်လည်းကျွန်တော်တို့ဒါအားသင့်စရာဖြစ်စေခဲ့တယ်။ဘာကြောင့်လဲဆိုတော့ဒါသူဟာဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့လူမဟုတ်ဘူးမယုံကြည်တဲ့သူလို့ကျွန်တော်တို့နားလည်ထားခဲ့ကြတယ်။ဆိုတော့အခုတော့အရန်အရေးကြီးတဲ့နေရာ၃နေရာလုံးကိုသူ့ကိုပေးခဲ့တာတော့ထူးခြားတယ်လို့တွက်ဆကြတာရှိပါတယ်။ဆိုတော့ဗိုလ်ချုပ်ကြီးမြတ်ထွန်းကကျွန်တော်တို့ပြန်ကြည့်မယ်ဆိုရင်တော့လွန်ခဲ့တဲ့10နှစ်15နှစ်ကိုပြန်ကြည့်မယ်ဆိုရင်တော့ဒီအားဒီလိုက်စားမှုနဲ့ပတ်သက်ပြီးတော့အတန်တိတ်မထွက်တာကိုကျွန်တော်တို့တွေ့ရတယ်။ရှိရင်တော့ရှိမယ်။ဒါပေမဲ့အတန်သိမ့်မထွက်တာကိုကျွန်တော်တွေ့ရစီးပွားရေးတောင်းကျမ်းတဲ့ပုံချုပ်ထဲမှာမပါဘူးလို့ကျွန်တော်နားလည်ထားတာပေါ့နော်ဆိုတော့ဘာကြောင့်လဲတက်ထဲမှာဆိုရင်လေစီးပွားရေးတောင်းကျမ်းတဲ့အုပ်စုနဲ့ပုံမှန်တိုင်းနေတဲ့အုပ်စုဆိုတာရှိတာ哦ဒါပေမဲ့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရွေးချယ်ပြီးသူခန့်လိုက်တဲ့လူတဲ့ဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကတော့အရင်ကတည်းကဟလာနာမည်ထွက်တဲ့သူဖြစ်တယ်ဒီအပုံနဲ့ထွက်နေတဲ့သူဖြစ်တယ်ပေါ့နော်ဆိုတော့ဒီဟာကိုစောင့်ကြည့်နေတဲ့အုပ်စုတွေကတော့အများကြီးတက်ထဲမှာလည်းအများကြီးရှိနိုင်တယ်နောက်တစ်ခုကတော့ဗိုလ်ချုပ်ကြီးမြတ်ထွန်းဦးပေါ့နော်သူ့ကိုဒီယာဒူးကိုပေးခဲ့အခုယာဒူးသစ်တွေသူယူရပြီဒါပေမဲ့သူ့ရဲ့စိန်ခေါ်မှုတွေကတော့အများကြီးကြီးကျယ်တာကိုကျွန်တော်တွေ့ရတော့သူဒီယာဒူးကနေပြီးတော့အခုမြန်မာနိုင်ငံမှာကြုံတွေ့နေရတဲ့အခက်အခဲတွေကိုစီးပွားရေးနဲ့ပတ်သက်တဲ့အခက်အခဲတွေကိုသူဘာတွေဖြေရှင်းနိုင်မလဲဒါကိုတော့ကျွန်တော်တစ်ချက်ဆောင်ကြည့်ရမှာထင်ပါတယ်ဒီစစ်ကောင်စီရဲ့ထိတ်တန်းစစ်ဗိုလ်ချုပ်ကြီးတဦးကိုအဂတိမှုနဲ့အဂတိလိုက်စားမှုနဲ့အရေးယူလိုက်တဲ့ဆိုတဲ့သတင်းကတော့ပြန့်လာတဲ့တစ်ချိန်တည်းမှာလူကြားထဲမှာနောက်ဆရာတော်ဖြစ်လာတာပေါ့ပြောနေကြတာကတော့ဒီစစ်ဗိုလ်ချုပ်တွေကြားထဲမှာလက်စားတယ်ဆိုတာအစမ်းဟုတ်လို့လားပေါ့ဒီလိုမျိုးမဟုတ်ပါဘူးခင်ဗျာဆိုတော့ဒီလိုမျိုးပြောကြတာပေါ့လေဆိုတော့ဒီဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းကအဂတိလိုက်စားမှုနဲ့အခုလိုရေးယူခံရမယ်ဆိုရင်သူ့ဆရာရင်းဖြစ်တဲ့ဒီဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကရောလက်မစားဘူးလားသူလက်စားထားတဲ့အဂတိလိုက်စားထားတဲ့ဟာတွေကိုရောဘလို့ရေးယူမလဲဆိုတော့မိကုန်းနေတခါတည်းထွက်လာတာပေါ့လေဒါနဲ့ပတ်သက်ပြီးလဲဆွေးနွေးပါဒီမိကုန်းကတက်ထဲမှာလည်းမေးတယ်မိကုန်းပေါ့နော်ဗိုလ်ချုပ်မင်းအောင်လှိုင်ရဲ့ပိုင်ဆိုင်မှုတွေနဲ့ပတ်သက်ပြီးတော့သူ့ရဲ့စီးပွားရေးတောင်းကျမ်းနေတာတွေနဲ့ပတ်သက်ပြီးတော့ပေါ့လေဆိုတော့ထူးထူးခြားခြားပဲဒီနေ့ဆိုရင်ပဲဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းအဖမ်းခံရတဲ့စတင်စစ်ဆေးနေပြီဆိုတော့ဒီနေ့နဲ့အတူပဲဒီနေ့မြန်မာလည်း editor အပေါ်မှာဆိုရင်တော့အာဒီလိုက်စားမှုနဲ့ပတ်သက်ပြီးတော့ရေးထားတဲ့ editor အပေါ်ကိုထွက်လာတာကျွန်တော်တွေ့ရအဲ့ဒါကတော့အာဒီလိုက်စားမှုဟာတိုင်းပြည်ရန်သူဖြစ်တယ်ပေါ့တိုင်းပြည်ရန်သူဖြစ်တယ်ပေါ့ဆိုတော့ရန်သူတွေဖြစ်လာပြီဆိုတော့ဒါဆိုတော့တိတ်မကြတော့ဘူးကျွန်တော်တို့ပြောခဲ့သလိုပေါ့တခိုးဖမ်းမှာလမ်းကြားမှာလာနေပြီးတော့မှထိုင်နေသည်ဆိုတာမျိုးလို့ပေါ့အခုဆိုရင်ကိုကျော်ကမေးသွားသလိုပဲတပ်ပိုင်မြေတွေကိုသူကိုယ်ပိုင်လုပ်ခဲ့တဲ့ကိစ္စတွေကျွန်တော်မှတ်မိမှထင်တယ်ဟုတ်ပါတယ်တပ်ပိုင်မြေတွေကိုလုပ်ခဲ့တာကတော့နေရာတော်တော်များများမှာရှိတယ်လို့မျိုးရန်ကုန်လိုအချက်ချာကြတဲ့ဒီမြို့ပေါ်မှာတင်မြေသိမ်းခဲ့တာတွေပန်းညံတွေကိုနာမည်ပြန်ပြောင်းပြီးတော့သားကိုလွှဲတဲ့ကိစ္စတွေဒီဆေးရုံဖွင့်တဲ့ကိစ္စတွေဒီတပ်ပိုင်မြေလုပ်ပြီးဆေးရုံဖွင့်တဲ့ကိစ္စတွေဒါဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းရဲ့တိုက်ရိုက်သက်ဆိုင်တဲ့ကိစ္စတွေပေါ့ဒါတွေလည်းအများကြီးရှိခဲ့တာပေါ့လေဆိုမြေရှင်အရင်ရှင်ကြီးတွေပေါ့နော်တိုင်းပြည်ကိုလည်းသူတို့ကတော်တော်ချစ်တဲ့သူတွေဆိုတော့သူကတော့အရင်တည်းကဗိုလ်ချုပ်ကြီးမင်းအောင်လိုင်းအရင်ကာစထမူဘွားကလေးကစီဝိုင်းတောင်းကျမ်းတဲ့သူတယောက်လို့အလုံးကတည်ထားခဲ့တယ်သူရောသူ့မိသားစုရောစီဝိုင်းတောင်းကျမ်းတဲ့သူတွေဖြစ်နေတက်ထဲမှာနာမည်ကြီးခဲ့တယ်ပေါ့နော်အဲ့တော့အခုကာကွယ်ရေးစုဖြစ်ခဲ့တဲ့အချိန်ကနေစပြီးတော့သူနဲ့ရင်းနှီးတဲ့ခရိုနီတွေဟုတ်လားအရှိုးထွက်လာတာကိုကျွန်တော်တွေ့ရတယ်မှတ်မိမယ်ဆိုရင်ဦးအောင်မျိုးမင်းတင်တို့ဦးထွန်းမင်းလက်တို့အခုလောလောဆယ်ထိုင်းမှာမွေးစေဝမှုနဲ့အဖမ်းခံထားတဲ့သူတွေကဒါဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့တကယ်လူရင်းတွေလူယုံတော်တွေလို့ပြောလို့ရတာပေါ့နော်ပြီးတော့နောက်ပိုင်းပေါ်လာတာကတော့အခု A ဘန်းကိုလုတ်နေတဲ့ဦးဆောင်မင်းရှိန်တို့
ဒါအပြင်သူနဲ့အရင်ဟိုးရင်ကရင်းနှီးခဲ့တဲ့ရှောင်းလင်းကျောင်းကစူပါခရိုနီကြီးတွေလည်းပါတယ်သူတို့နဲ့တက်နဲ့အရန်ရင်းနှီးပြီးတော့ချမ်းသာကြွယ်ဝခဲ့တဲ့သူတွေပေါ့နော်အဲ့ဒီအချိန်တွေကအခုအချိန်ကြီးပြန်တွက်မယ်ဆိုရင်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဟာဘီလီယံနာအစင်းဝင်နေပြီဆိုတဲ့သတင်းကိုတက်ထရပဲလွှင့်နေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်2018ဝန်းကျင်တုန်းကပေါ့နော်အဲ့တော့အဲ့ချိန်မှာ spokesman ပြောရေးဆိုခွင့်ရှိသူဖြစ်လာတော့မဲ့တက်ကပြောရေးဆိုခွင့်ရှိသူဖြစ်လာတော့မဲ့ဒီဗိုလ်ချုပ်ဇော်မင်းထွန်းကိုယ်တိုင်ကကျွန်တော်ပြောဘူးတာရှိတယ်တက်ထဲမှာဆိုရင်ဒါဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့စီးပွားရေးနဲ့သူ့ရဲ့ပိုင်ဆိုင်မှုတွေကဒေါ်လာဘီလီယံနဲ့ချီပြီးရှိတယ်လို့သူပြောခဲ့ဘူးတာရှိတယ်ပေါ့နော်ဆိုတော့ဒါသူတို့တက်ထဲမှာရှိတဲ့အရာရှိကြီးတွေကိုယ်တိုင်ကသူဘယ်လောက်ချမ်းသာတယ်ဆိုတာကိုသူဘယ်လောက်ချမ်းသာတယ်ဆိုတဲ့သတင်းကို information ကို share ကြတာကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါတွေကိုတော့အခုစစ်ကောင်စီကခန့်ထားတဲ့အားဒီလိုက်စားမှုတိုက်ခိုက်ရေးကော်မတီပေါ့သူတို့ရဲ့ပခုံးပေါ်တာဝန်ကျသွားပြီလို့ကျွန်တော်တို့ထင်တာပဲသူတို့ဘာလို့သူတို့ရင်ကုန်နှုတ်ပိတ်နေတယ်လဲသူတို့ဘာတွေထွက်ပြီးပြောမလဲသူတို့ရှာထားတဲ့ investigate လုပ်ထားတဲ့စူးစမ်းထားတဲ့သူတို့ရှာဖွေစူးစမ်းထားတဲ့သတင်းတွေကဘာတွေလဲပေါ့နော်ဆိုတော့အဲ့ဒါတွေကကျွန်တော်ထင်တယ်ဒီအားဒီလိုက်စားမှုတိုက်ခိုက်ရေးကော်မတီပေါ့အဲ့လိုအုပ်စုတွေကနေပြီးတော့ဘာတွေထွက်ပြောမလဲပေါ့ဒါအရေးကြီးတယ်ကျွန်တော်ထင်တယ်လောက်ရဲမှာလားပေါ့ပြီးတော့ဒီရွေးပြစ်တဲ့ကြည်ပဲလားပေါ့အဲ့တော့ကျွန်တော်ပြန်ကြည့်မယ်ဆိုရင်ဒေါ်ဆန်းစုကြည်အမှုတွေပြန်ကြည့်မယ်ဆိုရင်လည်းဟဲ့လားနိုင်ငံတော်ရဲ့ငွေကြေးဆုံးရှုံးနေတာကြောင့်ဆွဆွဲမှုတို့ဟဲ့လားဒီကုမ္ပဏီပိုင်ရှင်တူးစီကနေငွေ9သိန်းယူခဲ့တဲ့ကိစ္စတို့ဟဲ့လားပြီးတော့ရန်ကုန်တိုင်းဝန်ကြီးချုပ်ဟောင်းဦးဖြိုးမင်းသိန်းစီကနေရွှေ9ပိတ်တာဒေါ်လာ6သိန်းဆွဆွဲခံရတဲ့ကိစ္စတို့အဲ့ဒါတွေပြန်ကြည့်မယ်ဆို9နှစ်ထောင်ဒဏ်3နှစ်ထောင်ဒဏ်5နှစ်ဆိုအဲ့ဒါတွေမျိုးတို့ချမှတ်ခဲ့တာကျွန်တော်တွေ့ရတယ်ပေါ့နော်ဆိုတော့အခုဗိုလ်ချုပ်ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းအမှုမှာဆိုရင်လည်းဒီလိုအမှုကိုတရားရုံးကဘယ်လိုစီစဉ်မလဲမြန်မာနိုင်ငံသူတွေကတရားကိုဘယ်လောက်သိခွင့်ရမလဲပြီးတော့ဘယ်လိုအမှုတွေနဲ့ဘယ်လိုစီစဉ်ဆောင်ရွက်မလဲပေါ့နော်ဆိုတော့တခြားသူတွေကိုချတဲ့အခါကျရင်တော့9နှစ်10နှစ်15နှစ်နှစ်ပေါင်း3-50ချပြတ်တာမျိုးရှိတယ်ဆိုတဲ့အခါကျတော့ဘယ်လိုမျိုးရေးယူဆောင်ရွက်မှုတွေလုပ်မလဲဆိုတော့လည်းအားလုံးစိတ်ဝင်စားမယ်လို့ထင်ပါတယ်မှန်ပါတယ်ဒါနဲ့ပတ်သက်ပြီးတော့အားလုံးကစောင့်ကြည့်နေကြတာလည်းလားတကယ်စစ်ဆေးမှုတွေတော့စတင်ဆောင်ရွက်နေပြီဒီသူတို့အထက်ကခေါင်းကြီးပိုင်းနဲ့စစ်ဗိုလ်ချုပ်တယောက်ဖြစ်တဲ့ဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းရဲ့ကိစ္စမှာဘယ်လိုအရေးယူမလဲဘယ်လိုဆောင်ရွက်မှုတွေလုပ်သွားမလဲဆိုပြီးတော့စောင့်ကြည့်နေကြတာပေါ့တခုတော့ရှိတာပေါ့ဒီအမှုမှာဒီလက်စားတဲ့သူအဂတိယူတဲ့သူကိုအရေးယူမယ်ဆိုတဲ့အတန်တွေပဲထွက်ပြီးတော့ဒီလက်ပေးတဲ့သူတွေရောအရေးယူတာမရှိဘူးလားပေါ့နော်ဒီလက်ပေးတဲ့လူတွေကိုအရေးယူတဲ့ဟာမျိုးမတွေ့ရဘူးပေါ့နော်ဒီမှာအတန်တွေလည်းထွက်မလာဘူးဆိုတော့ကျွန်တော်တွေ့ရဒေါ်ဆန်းစုကြည်အမှုမှာဆိုလို့ရှိရင်လည်းဒီလက်ပေးတယ်ဆိုတဲ့သူတွေကိုလည်းခေါ်စစ်တယ်အရေးယူတယ်ဆိုတဲ့ပုံစံပြပြီးနောက်ပိုင်းကျတော့ဒီဟာတွေကအရေးမယူဆိုတဲ့ပုံစံမျိုးပဲစောင့်ရတာတကယ်တမ်းအမှုဆင်တဲ့ပုံစံမျိုးတက်ရောက်သွားတာပေါ့နော်အမှုအတွက်အသုံးချလိုက်တဲ့သဘောမျိုးလောက်ပဲဒီလက်ပေးတဲ့လူကိုတုံးဆွဲသွားတာရှိတယ်ဒီလက်ပေးတဲ့လူတွေကိုအရေးယူခံရတဲ့အပိုင်းနေမှာကြတော့ကျွန်တော်မတွေ့ရတာများပါတယ်ကျွန်တော်တို့ပြောခဲ့သလိုပဲဒီသတင်းကအရေးကြီးတဲ့သတင်းတစ်ခုဖြစ်တယ်လို့ဒီစစ်ကောင်စီစတင်ပေါ်ပေါက်လာတဲ့အချိန်ကနေစပြီးစစ်ကောင်စီအာဏာသိမ်းတဲ့အချိန်ကနေစပြီးတော့သူတို့အချင်းချင်းနဲ့မှာဒါအမြင့်ဆုံးအဆင့်အရေးယူဆောင်ရွက်မှုတစ်ခုပေါ့နော်ဒါကြောင့်လည်းစိတ်ဝင်စားကြတာဖြစ်ပါတယ်ကိုလူချင်းချင်းကိုညာမလားဘလို့ကင်တွယ်မလဲဆိုတော့လည်းအားလုံးကစိတ်ဝင်စားနေကြတာပေါ့နော်အဲ့တော့ခုနကျွန်တော်ပြောခဲ့သလိုပဲသတင်းမှန်ပြန်ကြားရေးကော်မတီရတယ်ဘာတွေသတင်းတွေထုတ်မလဲပေါ့နော်အခုချိန်ကြီးတော့နှုတ်ဆက်နေတာကျွန်တော်တွေ့ရတာပေါ့စလုံးမှားသွားတာလည်းဖြစ်နိုင်တယ်သတင်းမှန်နဲ့သတင်းချန်နဲ့ပြောချင်တာကတော့ရှေ့သမီးဘယားထွက်မင်းကြီးတာထွက်ဆိုလိုမျိုးပေါ့အခုဆိုရင်ပဲကျွန်တော်တို့ညဝန်းတင်နေမြင်နေရပါပြီစီးပွားရေးတောင်းကျမ်းနဲ့အာဂရိလိုက်စားမှုခြာစားမှုကိုတကယ်လုပ်နေတာဘယ်သူတွေလဲပြန်ကြည့်တဲ့ခါကျပြန်တော့လေအခုစစ်တပ်ထဲကအရာရှိကြီးတွေတကယ်စူပါဗိုလ်ချုပ်တွေတုတ်ကူတူစကိုင်းလို့ခေါ်တဲ့သူပေါ့နော်အဲ့လူတွေကိုပဲအဲ့လူတွေပဲဖြစ်နေတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဟုတ်ကဲ့ကိုဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က